ယ်စီမင်္ဂလာပါရှင်ကန္နဒဝရီထိုင်းသတင်းဌာနရဲ့ဆွန်လိုင်းလ19ရက်ဗောဓဟူးနေ့သတင်းတက်ဆက်မှုအစီအစဉ်ကိုပြန်လည်စတင်တော့မှာဖြစ်ပါတယ်ဒီကနေ့မှာတော့ဂရီနီပီလွိုက်ကော်မိုးပြဲလမ်းမကြီးနဲ့လွိုက်ကော်စီဆိုင်လမ်းမကြီးတခြားသွားလာခွင့်မပြုဘူးလို့ KNDF တပ်ရင်းတွေကထုတ်ပြန်ထားပါတယ်ဗောလခဲမြို့မှာအချိန်မီဈေးကူတာခွင့်မရလိုက်တာကြောင့်9နှစ်အောက်ကလေးငယ်တဦးတေဆုံးခဲ့ရပြီးမြို့ခံတွေဟာစစ်ကောင်စီရဲ့ခွင့်ပြုချက်ရမှသာမြို့ပြေကိုထွက်ခွေရတယ်လို့ဆိုပါတယ်လော်ပီသာနီတဝိုက်ကဆက်ရှောက်တွေဟာရာနာမှုတွေဖြစ်နေကြပြီးဈေးဝါနဲ့စားနာရက်ခါအကူအညီတွေလိုအပ်နေတယ်လို့ဆိုပါတယ်။ကုန်စီကတ်တက်ခံရတဲ့ဂရီနီပီမှာစားနာရက်ခါပြက်လက်မှာကိုစိုးရိမ်နေရတဲ့အခြေအနေမှာရှိနေတယ်လို့ဆိုပါတယ်။စားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမအမော်လေးများပါ။ဂရီနီပီလွိုက်ကော်မိုးပြဲလမ်းမကြီးနဲ့လွိုက်ကော်စီဆိုင်လမ်းမကြီးတစ်လျှောက်မှာစစ်ရေးတင်းမာနေတဲ့အခြေအနေမှာရှိနေပြီးတိုက်ပွဲအချိန်မီဝေးဖြစ်ပွားနိုင်တာကြောင့်မတော်လာကြဖို့ဂရီနီမျိုးသားများကာကွယ်ရေးတပ်တပ်ရင်းနှစ်ကဇွန်လ18ရက်နေ့မှာတရင်ထုတ်ပြန်ထားပါတယ်။အဲ့ဒီလမ်းမကြီးကိုအသုံးပြုသွားလာကြမယ်မိဘပြည်သူတွေအနေနဲ့ဇွန်လ18ရက်နေ့ကနေစပြီးဇွန်လ28ရက်နေ့အထိကားကြီးတွေလုံးဝသွားလာခွင့်မပြုဘူးလို့ထုတ်ပြန်ချက်မှာပါရှိပါတယ်။ကားငယ်တွေအနေနဲ့မဖြစ်မနေသွားလာဖို့လိုအပ်မယ်ဆိုရင်ကားမှန်ချပြီးသွားလာကြဖို့ကိုလည်းအသိပေးထားပါဗျ။နေမြေလုံးချုံရင်းနဲ့စစ်ရေးအခြေအနေအရမိဘပြည်သူတွေအနေနဲ့မဖြစ်မနေလိုက်နာပေးကြဖို့မြစ်တာရခန့်ထားပြီးလမ်းမကြီးတစ်လျှောက်ကိုပြန်လည်သွားလာနိုင်မယ့်နေ့ကိုပြန်လည်အသိပေးသွားမှာဖြစ်တယ်လို့လည်းပြောဆိုထားပါဗျ။ထုတ်ပြန်ချက်အတိုင်းလိုက်နာမှုမရှိဘူးဆိုရင်ဖြစ်လာတဲ့ပြဿနာအလုံးကို KNDF တပ်ရင်းနေ့နဲ့တာဝန်ယူမှာမဟုတ်ဘူးလို့အသိပေးထားပါဗျ။စက်ကောင်စီထိန်းချုပ်ထားတဲ့ဂရီနီပီဘောလခဲမြို့မှာရှိတဲ့9နှစ်အောက်ကလေးငယ်တဦးဟာဖြားလာပြီးအချိန်မီဈေးကူတာခွင့်မရခဲ့တာကြောင့်အသက်သေဆုံးခဲ့ရတယ်လို့ဒေသခံတွေစီကနေသိရပါဗျ။ဘောလခဲမြို့အတွင်းမှာစက်ကောင်စီရဲ့စစ်ဆေးရုံတစ်ခုသာရှိပေမဲ့အကက်အတန့်နဲ့သာပြတာနေရပြီးရက်ွက်လူကြီးတွေရဲ့ထောက်ကာချက်ပါရှိမှသာပြတာခွင့်ရတာကြောင့်ဖြားလာနေတဲ့ကလေးငယ်ဟာသေဆုံးခဲ့ရတာဖြစ်တယ်လို့မြို့နေဒေသခံတဦးကပြောပါဗျ။တေဆုံးသွားတဲ့ကလေးငယ်ကိုစစ်ဆေးရုံပြဖို့ထောက်ကာချက်တွေယူလို့ရပေမဲ့စစ်ဆေးရုံရဲ့လက်ခံမှုအချိန်အကအတကြောင့်ပြသခွင့်မရတော့ဘဲအသက်ဆုံးရှုံးသွားခဲ့ရတယ်လို့သိရပါဗျ။လက်ရှိမှာဘောလခဲမြို့ပေါ်ကိုစစ်ကောင်စီတွေကထိန်းချုပ်နေရယူထားပြီးမြို့ဝေဖြစ်စေမြို့ထွက်ဖြစ်စေစစ်ကောင်စီရဲ့ခွင့်ပြုချက်ရရှိမှသာဝေထွက်သွားလာခွင့်ရှိတယ်လို့ဒေသခံတွေကပြောပါဗျ။ဒါအပြင်တောင်ယာလုပ်ငန်းလုပ်ကင်ချေသူတွေဟာလည်းစစ်ကောင်စီရဲ့ခွေပြုချက်ရမှသာလောက်ကင်ခွေရပြီးသူတို့တတ်မှတ်ထားတဲ့နေမြေအတွင်းမှာသာလောက်ကင်ခွေရတာကြောင့်ဒေသခံအားလုံးဟာတောင်ယာလုပ်ငန်းလောက်ကင်ခွေမရကြဘူးလို့သိရပါဗျ။ဗောလခဲမြို့နယ်ရဲ့လူဦးရေမှာ2018ခုနှစ်မတ်လအထိမြို့နယ်အုပ်ချုပ်ရေးမှထုတ်ပြန်ထားတဲ့စရိတ်အရ8000ဝန်းကျင်ရှိနေပြီးလက်ရှိဗောလခဲမြို့ပေါ်မှာနေထိုင်သူဟာ2000ကျော်သာရှိတယ်လို့သိရပါဗျ။လွိုက်ကော်မြို့နယ်လော်ပီတာကျေးရွာအနီးတဝိုက်ကဆက်ရှောက်တွေဟာရာယာမှုတွေဖြစ်နေကြပြီးဈေးဝါနဲ့စားနာရက်ခအကူအညီတွေလိုအပ်နေတယ်လို့သိရပါဗျ။သတင်းပြည့်စုံကိုမော်ဦးမြာကတင်ဆက်ထားပါဗျ။ကရီနီပြည်လွိုက်ကော်မြို့နယ်အတွင်းကလော်ပီတာကျေးရွာအုပ်စုအတွင်းကိုတင်းလျှောက်လာကြတဲ့ဘောလခဲခရိုင်အတွင်းကစစ်ပေးလျှောက်လူထုတွေဟာလက်ရှိမှာအရေးပြားရရန်ပြီးအဖို့ထီတွေထွက်ကအနာတွေဖြစ်ပွားနေတယ်လို့အဲ့ဒီဒေတာဘဲမှာရောက်ရှိနေတဲ့စစ်ပေးလျှောက်ရေးစီကနေသိရှိရပါတယ်။ဒါအပြင်အလူရှင်တွေမရောက်ရှိလာတာကြောင့်လဲဇာနာရိတ်ခါအခက်ခဲနဲ့ရင်ဆိုင်နေရတယ်လို့စစ်ပေးလျှောက်လူထုတွေကပြောပါတယ်။ဆေးဝါးလုံလောက်မှုမရှိတာကြောင့်နဲ့ကုသဖို့အခက်ခဲရှိနေတာကြောင့်အသက်ကြီးပိုင်းဖြစ်တဲ့အမျိုးသမီးတဦးနဲ့အမျိုးသားတဦးဟာပြီးခဲ့တဲ့ဇွန်လအတွင်းကအသက်ဆုံးရှုံးသွားခဲ့ရတယ်လို့သိရှိရပါတယ်။စတဲ့တန်ရှောင်းစဉ်ကတည်းကကျေးရွာကိုတခါမှပြန်ခွေမရဘူးလို့စီပေးချောင်းတွေကပြောပါတယ်။ဒါကြောင့်လဲဇာနာရိတ်ခအတွက်လိုအပ်ချက်ကပုံမှုများပြားနေတာဖြစ်တယ်လို့လော်ပီတာဘက်မှတိုင်ဆောင်နေကြသူတွေကပြောဆိုကြပါတယ်။ပြည်တွေကတက်ဆိုင်ရာအဖွဲ့အစည်းတွေအပြင်နိုင်ငံတကာတွေအနေနဲ့လည်းစီပေးချောင်းတွေရတဲ့ဂရီနီပြည်ကလူထုတွေကိုဇာနာရိတ်ခအတွက်အဓိကအစစ်ပြအောင်ကူညီဆောင်ရွက်ပေးစေချင်တယ်လို့ဒီမော့ဆိုမြို့နယ်ဒေါ်တငူကျေးရွာမှတိုင်ဆောင်ထားတဲ့စီပေးချောင်းမျိုးတမီတူကပြောပါတယ်။လောက်ကထူကျေးရွာကိုတင်ရှောင်းလာကြသူတွေကတော့မိန်ကလေးအတုံးဆောင်ပစ္စည်းလာလူရာတခါရပြီး WFP ကနေလူတန်းနဲ့
Santa Ugo, Chopje, no net the car, Pasada car, Ludo Ugo, Natalja, Aluya, Shipurello, Sobare, Logo to Jirago, then Shalare, Eche, Tose, Shippi, Janet Jirari, Daimale, Zippe, Shari, then Shalaja, Relo, Tishiavare, Lopita Jira also Drango, then Shalaja, Turiha, Zippe, Shalzakello, Ponsam, Muni, Tajaram, Hobe, Jirari, Tegani, Erima, Supam, Ni, Tajaram, Separe. The Chuma, a Paisiriga, Niam Yapi, Nitaija, Durishi, the low, the Chumale, a Lutuma, Naya, Nitai, Durishi, Epje, Jari Tega, Chandema, they told Nitai Durile, Shirelo, Tishia Barring. Polakene, you are the Munet, Drinka, Didaka, the Chuapje, Dimoso Munet, Shibetanga, Didaka, the Chuhale, Lopita, Jira, also Dringo, then Shawni Jara, Shibarring. Polakene, you are the Munet, Drinka, then Shatu, they are Donze, Wujin Shinabi. Tomorrow's morning, she will change the shirt to regard as a separate jewelry matter. Colony Jayapi, just Jenny's address, Louie, the Jaguar, Madison, I pull out a bag of the shirt to regard your body. Lopita Hall, yes, it is. I say, oh, this shirt did up to be. Let's see, Malay, she can see that got ten shot hard. Did I lips a body? Anna, they be now Corinne, be a drain and Shankarini, said, did up today. Peck home, you net, move them, you got special. Nothing quen attention a bee, Sana ye canet see why really look at chessin is apes a parting. Granny Pigo, way out lame, gong si rene, set shall do it drag, Sana ye cat de bore niama, set gong si cat, gong si cut that baby tara jaw, ye carry bella dama so in the yard at chinny rima shidelo, Granny taga la ocho ye gong si, I easy ye a poe with Ubanyaga biovare. Dabian, Nisi, yes, Pipwani, that type where it's out. Lanzari, baby, such a risigo, Gompia Siri, Lemayashina, Dobulo, Diavare. Anna, they pray now, Nia, Nebia, type where Pipwani, that greeny bima, a tiga, sasa, pite, sends a bass, I be murried, a pipi, short jalabi, so sound hare, legend, sabari hale, Goluniba, pite, lo, sovare. Bine, do it, type where it's out. Second, see, taint of tare, like on you bogo, such only jarret, such a reha. Canada, she may be through a dread, Sana ye carriguro, UN agency we got top at Benny Barry. Dabby met, second see Tato Niari Mabe, Sana ye carri, Baywe Nina Jow, Granny B. Riga, Jayuane, Dota Rema, Sasha Nizayare, Sasha Uyen, a thing Joguro, UN agency we got, Sana ye car top at Bemu Mishibulo, Ubanyaga, Sepio Barry. Go Zeno Mietalare dread. Luturiha, a chicago, where you nibo, a care carry, shinny jarre lo, such a rene did that can regard your so jarre. A chica satago repeated Santa Engo, we jet nezo shut down gane, the danger tip beware near aba. Anna, they be now by, Granny Bima, did that dread type where it's out, did that can lutu in the danger ha, Niago soqua, trappy, they shall me jarre lo, Granny Luque ye poye see ya diavare. Tonight, Sako yet can already tie three tolling mooses and good just have been in a baby party. Tissue are big heads are a break them now alone. Jesus de Marishin.